ရန်ကုန်မန္တလေးမြန်လမ်းမကြီးမိုင်တိုင်အမှတ်83မိုင်အနီးမှာမတ်လ19ရက်နေ့မွန်းလွဲပိုင်းကရန်ကုန်ဘက်မှနေပြည်တော်ဘက်ကိုမောင်းနှင်လာတဲ့အင်စီကားတစ်စီးမှာအရှင်မထင်းနိုင်ပဲရင်းနှွက်6တန်းအောက်ကိုထိုးကြကတိမ်မှောက်မှုဖြစ်ပေါ်ခဲ့ပြီးရေမောင်းဖြစ်သူထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဖြစ်စဉ်မှာမတ်လ19ရက်နေ့မွန်းလွဲပိုင်းကရန်ကုန်ဘက်မှနေပြည်တော်ဘက်ကိုရင်းမောင်းဝင်းနိုင်ဦးမောင်းနှင်လာတဲ့ကာရီနာအနက်ရောင်မတော်ရင်မှာအမြလမ်းမကြီးမိုင်တိုင်အမှတ်83မိုင်ဝန်းကျင်အရာမှာရင်းမောင်းအင်္ဂန့်ပြီးမောင်းနှင်ရာကနေအရှင်မထင်းနိုင်ပဲရင်းနှွက်6တန်းအောက်ကိုကာရန်ထားတဲ့ဘာရီတုံးတွေကိုဝင်ရောက်တိုက်မိပြီးနောက်တရာအောက်ကိုထိုးကျသွားတာဖြစ်ပါတယ်။ရင်မတော်တဆမှုဖြစ်ပွားကြောင်တဲ့ရင်ရာတာဝန်ရှိသူတွေကအခင်းဖြစ်ပွားရနေရာကိုတွားရောက်ဆစ်ဆဲကြရမှာရင်မောင်းဝင်းနိုင်ဦးမှာဒဏ်ရာတွေရရှိခဲ့တာကြောင့်မြို့ချောင်းတိုက်နယ်စည်ရုံးကိုပို့ဆောင်ကူတာနေရတာဖြစ်ပါတယ်။အဆိုပါရင်မတော်တဆမှုဖြစ်စဉ်နဲ့ပတ်သက်ပြီးရင်ကိုမစင်မချင်းပေါ့ဆစွာမောင်းနေတဲ့ရင်မောင်းဝင်းနိုင်ဦးကိုမြို့ချောင်းအမြလမ်းမကြီးရဲစခန်းမှာရင်ပ73မြင်းဆောင်2019ပြည်မှုပုံမှန်330ခုအရအမှုဖွင့်အရေးယူထားတာဖြစ်ပါတယ်။